Chapter 2 on static of particle. Particle ရဲ့ equilibrium လေး လာမှာ ဖြစ်တယ် အဲ့တော့ သူက particle တစ်ခု ဒီပေါ်မှာ တက်ရောက်နေတဲ့ force က ဘယ်လောက်လဲ ဆိုရင် A ဆိုတဲ့ particle တစ်ခု A ဆိုတဲ့ particle ဟာ ဒီ x coordinate ကနေပြီးတော့ 30 degree ရှိတယ် ตัวผมมาตะหยอกนี่ได้โฟร์สก็10 ปอนด์ရှိတယ်အဲ့တော့ resultant ကဘာလဲဆိုရင်10 ပေါင်းပဲ ဆိုတော့ resultant ဆိုတာကြတော့ဒီ particle ပေါ်မှာတက်ရောက်နေတဲ့ total force ကိုပြောတာ particle A ပေါ်မှာတက်ရောက်နေတဲ့ force ကတခုတည်းဖြစ်တဲ့အကြောင်းကိုသူရဲ့ resultant force ကလည်း10 ပေါင်းပဲဖြစ်တယ် ဒီ particle A ပေါ်မှာတက်ရောက်နေတဲ့ force တစ်ခု 10 pound 30 degree from the x axis သူရဲ့ resultant force ကလည်း 10 pound ပဲဘာဖြစ်လို့လဲဆိုတော့သူက force တစ်ခုပဲရှိနေတယ်။ဒီ force တစ်ခုပဲရှိနေတဲ့အခါမှာသူက resultant force ကိုလည်းတခုရှာလို့ရတယ်။တကယ်လို့ force နှစ်ခုရှိခဲ့တယ်ဆိုရင်ဘာနည်းနဲ့ရှာမလဲဆိုတော့ parallel logarithm law ကိုသုံးပြီးတော့ရှာမယ်။ ဒီမှာ force နှစ်ခုရှိတယ် p ဆိုတဲ့ force နဲ့ q ဆိုတဲ့ force ဟာ a ဆိုတဲ့ particle ပေါ်မှာ တက်ရောက်နေတယ် အဲ့တော့ သူ့ရဲ့ resultant ကိုဘယ်လိုရှာမလဲ resultant ဆိုတာက total force ကိုပြောတာ ဒီ particle a ပေါ်မှာ တက်ရောက်နေတဲ့ p နဲ့ q ရဲ့ ပေါင်းထားတဲ့ force ကိုပြောတာ အဲ့တော့ parallel logarithm law ရ vector တွေ ကိုဘယ်လို vector တွေ လို့ပြောတဲ့အခါမှာ vector ဆိုတာဘာလဲ vector ဆိုတာကတော့ magnitude တွေမကောက်ဘူးဒါရိုက်ရှင်မှာပါနေတဲ့ဟာတွေကို vector လို့ပြောတယ် magnitude ကိုရှေ့ရနေပြီးအပေါင်းလုပ်ထည့်ပြီးပေါင်းလုပ်ပါနေတဲ့ဟာတွေ vector လို့ပြောတယ်အဲ့ဒီ vector တွေကိုဘယ်လိုပေါင်းမလဲဘယ်လိုနှုတ်မလဲဆိုတာဟို vector တွေအပေါင်းနှုတ်ကို parallel logarithm law တွေနဲ့တွားပြီးတော့လုပ်လို့ရတယ်အခုဒီမှာဆိုရင် particle A ပေါ်မှာ တက်ရောက်နေတဲ့ force နှစ်ခုရှိတယ်တစ်ခုက p တစ်ခုက q သူ့ရဲ့ resultant ကိုဘယ်လိုရှာမလဲဆိုတော့ သူတို့ p နဲ့ q ဟာ magnitude ရှိတဲ့အပြင်ကိုမြားတွေပါတဲ့အတွက်ကြောင့် သူက direction တွေပြောတယ် a က a ကနေပြီးတော့ away from a တစ်ခုက away from a တွားတယ်နောက်တစ်ခုကကြတော့လဲ away from a ဒါပေမဲ့သူတို့ရဲ့ direction တွေဟာ different direction နောက်တစ်ခုကကြတော့ဟိုဘက်ကိုတွားတယ်တစ်ခုကကြတော့ဒီဘက်ကိုတွားတယ်အဲ့တော့ different direction ပါနေတဲ့ဟာကို ပေါင်းတဲ့အခါမှာ parallel logarithm law အရာဘယ်လိုတွားမလဲဆိုလို့ရှိရင် ဒီကနေဒီလိုနင်းညောင်းတစ်ခုထုတ်လိုက်မယ် parallel logarithm တစ်ခုဆွဲမယ် ဒီဘက်ကလည်း parallel logarithm အပြိုင် သူနဲ့ အပြိုင် တစ်ခုဆွဲမယ် သူနဲ့ အပြိုင် တစ်ခုဆွဲမယ် အဲ့တော့ ဒီကနေထွက်လာတဲ့ line ဟာ resultant ပဲ ဒါ resultant ပဲ p plus 2 ပဲ အဲ့ဒါကြတော့ဒီ direction မတူတဲ့နှစ်ခုကို resultant ပေါင်းလို့ရလာတဲ့အဖြစ်ဖြစ်တယ်နော်အဲ့တော့ p plus 2 လို့လည်းပြောလို့ရတယ်လို့ q plus p လို့လည်းရေးလို့ရတယ်တကယ်လို့ direction ကဒီလိုဆက်ညင်မဲ့ဖြစ်နေတယ်တခုက တခုကဒီလိုနောက်တစ်ခုကကြတော့ဒီလိုသွားမယ်ဆိုလို့ရှိရင်သူ့ရဲ့ resultant ကတခုကအပေါင်းနောက်တစ်ခုကအနှုတ်အဲ့တော့ magnitude ကသာတူမယ်ဆိုရင်သူ့ရဲ့ net force က 0 ပေါ့ဥပမာတခုဒီလိုဆက်ပြမယ်ဆိုရင်ဒါနဲ့တူ အဲ့တော့ဗတ္တာတွေကိုပေါင်းမယ်နှုတ်မယ်ဆိုရင်အလွယ်တကူဘယ်လိုပေါင်းမလဲဆိုတော့ဒီလို p q ရှိရဆိုလို့ရှိရင်ဒီအမီးနဲ့ခေါင်းနဲ့ကိုဆက်လိုက်ရလာတဲ့ဟာ resultant ပဲအမီးနဲ့ခေါင်းနဲ့ဆက်ပြီးတော့ဒီမှာညှပ်တက်လိုက်လို့ရှိရင်သူ့ရဲ့ direction ကဒီလိုသွားနေရဲ့သူ့ရဲ့ magnitude က p plus 2
ပေးထားမယ်ဆိုရင်လည်းဒီလိုဆက်လိုက်လို့ရှိရင်ဒါဟာအနည်းနဲ့ပြထားတဲ့ဒိုင်းဟာမဂနီကျူပဲ နောက်ထပ်ပုံထပ်ဆွဲပြမယ် နောက်တစ်ခုက၃ခုပါတဲ့ဟာ P ဆိုတဲ့ line ရယ် နောက်တစ်ခုက Q ဆိုတဲ့ line ရယ် S ဆိုရယ် vector vector ရယ်နော် P ဆိုတဲ့ vector Q ဆိုတဲ့ vector S ဆိုတဲ့ vector 3ခုဘယ်လိုပေါင်းမလဲဆိုလို့ရှိရင်အရင်ဆုံး ပင်ကကျူနဲ့ကိုအရင်ပေါင်းလိုက်တယ်။ဒါက p plus 2 အမီးရဲ့ကောင်းရဲ့ကိုဆက်လိုက်တယ်။အဲ့တော့ p plus 2 ရလာပြီဆိုရင် s နဲ့ဘယ်လိုပေါင်းမလဲဆိုရင်ဒီလိုပေါင်းလိုက်မယ်။p plus 2 ရဲ့အမီးနဲ့ s ရဲ့ကောင်းရဲ့ကိုဆက်လိုက်မယ်။အမီးကနေစဆွဲမယ်။ကောင်းထူထောင်းမယ်။အဲ့ဒါကို p plus 2 plus s လို့ခေါ်တယ်။နော် Total resultant nga da da ho phit de P2S D line phit de aro D line ho sha pi ya me naw pai ma ganan ni thei pi lo blue paw me so a blue nout me so a pya ma phit de dilo ni ne paw lu ya de lu tacha ni ne ho paw lu mya aw la so ya de aro P2S so de ဟာမာဒီအမီးရဲ့ပီဆိုတဲ့အစအမီးရဲ့အက်ဆိုတဲ့အဆုံးကောင်းရေကိုဆက်လိုက်လို့ရှိရင်ဒီဟာ p plus 2 plus s နော်နောက်တနည်းနဲ့ရောရလာဆိုရရယ် p 2 s ဆိုမှာ 2 နဲ့ s ကိုအမီးနဲ့ကောင်းနဲ့ဆက်လိုက်တယ်ရလာတဲ့ဟာ 2 plus s အဲ့ဒီရလာတဲ့ 2 plus s နဲ့ p p နဲ့ p ရဲ့အမီးနဲ့ဆက်လိုက်တယ်ဆိုရင် P plus 2 plus S concurrent force concurrent forces ဒီဘယ်လိုပေါင်းမလဲဆိုတော့သူတို့ရဲ့ concurrent ဆိုတဲ့အဓိပ္ပာယ်ကကြတော့ တခုထဲမှာသွားဆုံနေအောင်ပြောတာအမှတ်တစ်ခုထဲမှာသွားဆုံနေအောင် concurrent လို့ခေါ်တယ် A ဆိုတဲ့ particle မှာ P ရယ် Q ရယ် S ရယ် ဆိုပြီးတော့ same plane ထဲမှာပဲ P2S ဆိုတဲ့ force 3 ခုက plane တစ်ခုထဲမှာပဲ plane တစ်ခုထဲမှာပဃရှိတယ်။ ဒါက xy coordinate ဒီမှာ a ရှိတယ်ဆိုလို့ရှိရင် P2S အဲ့ဒါကိုလည်းခုနကလိုပဲ parallelogram law ကိုသုံးပြီးတော့ပေါင်းလို့ရတယ် P plus S ဆိုရဲ့ ဟာ ပြီးလို့ရှိရင်ဒီဘက်မှာလည်းပါရှိမယ်ဆိုရင် P plus 2 ဆိုတာရှိမယ် အဲ့တော့ဒီနှစ်ခုကိုထပ်ပြီးတော့ ဝါရောင်နဲ့ နောက်တစ်ခုအနီအောင်နဲ့ထပ်ပြီးဆွဲမယ်ဆိုလို့ရှိရင်ဘာရမလဲဆိုရင် p plus 2 plus s ဆိုပြီးတော့ရမယ်။ chapter 2 6 ကဒီ forces တွေကို component ခွဲတာ
forces into component. Component khwe so la khona ka rong a force anele le pe tha pi lo total force ko sha la khu a ja lo force aji yo pe tha pi lo total force ko pe tha pi lo tu component khwe la lo component ma plane de khu le ma so yin tu a x component ne y component so pi lo khu shi de